အားလုံးပဲမင်္ဂလာပါခင်ဗျာ။ယခုတစ်ခါမှာတော့ပညာရှိမကြီးဦးပေါ်ရဲ့ရေမောပျော်ရွှင်ရှောင်းတုံးပြေဆိုတဲ့စာအကောင်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ။နားဆင်ခံစားပေးကြပါအောင်ခင်ဗျာ။စီစဉ်သူရဲ့အမသာယနေ့လူငယ်လူရွယ်များဘူသူရရစီရန်ပျော်ရွှင်ရေမောစရာသင်ခန်းစာပေးစရာများနဲ့ရှေးမြမမိများလက်ထက်မှသည်ယခုအချိန်ထိထင်ပေါ်ကျော်ကြသောအမတ်ကြီးများစေတော်ကြီးများဆရာတော်ကြီးများရဲ့ရှောက်တော်ဟောကြားချက်များကိုတင်ပြရခြင်းဖြစ်ပါသည်အချို့သောရှေးလျားလာတဲ့ရာဇဝင်ကြောင့်တမိုင်းကြောင်းများကိုအချင်းချင်းတင်ပြခြင်းထင်ရှားမှတ်သားနိုင်အောင်ခေါင်းစဉ်များပေးခြင်းဥပမာစကားနိဒိစကားတို့ကိုပေါ်လျောင်ပြခြင်းတို့ဖြင့်တစားဆင်း၍ယနေ့ခေတ်လူငယ်များမှတ်သားဖွယ်ဖြစ်အောင်စီစဉ်ထုတ်ဝေရခြင်းဖြစ်ပါသည်ရှေးမူရင်းချမ်းများကိုအမိတဟဲပြု၍အဆက်ဆက်ပြန်ဆိုရေးသားခဲ့ကြသောဆရာတော်ကြီးများလူပုဂ္ဂိုလ်ဆရာကြီးများရဲ့ပြန်ဆိုရေးသားမှုကိုအမိတဲပြု၍တင်ဆက်ရခြင်းကြောင့်စာရေးသူအနေနဲ့စီစဉ်တင်ဆက်သူဖြစ်တာမှတ်ယူစေရန်တင်ပြအပ်ပါသည်ပြုပြင်ပြောင်းလဲ၍ရေးသား၍မရသောကျမ်းဂန်များဖြစ်သောကြောင့်လည်းအကြောင်းအရာများဇတ်တော်များအရေးသားများသည်တူညီကြပါလိမ့်မည်သို့သောရှားဖွေတွေ့ရှိသောရှောက်တော်များဇတ်တော်များလိုက်သောကွဲပြားကြပါလိမ့်မည်ထို့ကြောင့်စီစဉ်တင်ဆက်သူအဖြစ်ယနေ့ခေတ်လူငယ်လူရွယ်များဘုသူဒ္ဓသူပါစိတ်ပျော်ရွှင်ကြည်နူးစေရန်ကြိုးစားတင်ဆက်လိုက်ရပါကြောင်းတင်ပြအပ်ပါသည်ငယ်ကျွန်းရင်းမြမမြမတက်ကြဲ1143ခုနှစ်မှာခொနှစ်သာနန်းဆံွေရခဲ့တဲ့ဖောင်းစားမောင်မောင်နန်းကြပြီးနောက်အလောင်းဖျားမင်းကြီးရဲ့စရုဒ္ဓသားတော်ဘိုးတော်ဖျားထီးနန်းဆိုးဆံခဲ့ရာဘိုးတော်ဖျားလက်ထက်မှာထင်ရှားကြောကြခဲ့တဲ့အမတ်ကြီးဟာဥပ္ပောဥပဲဖြစ်ပါတယ်တကယ်တော့ဘိုးတော်ဖျားကိုဘိုးတော်ဦးဝိုင်းဟာအိမ်နှိမ့်ဆန်မင်းသားအဖြစ်နဲ့စကိုင်းဘက်မှာ38နှစ်ကြာဆင်းရဲချိုးသက်စွာဇနီးတဲ့မဲလွန်းတဲ့သူနေထိုင်ရကြတဲ့ကပေါ်ဦးကျော်ရွေးနဲ့မြတ်ထင်တို့ဟာငယ်ကြုံများဖြင့်အရှင်နှစ်ပေါင်းကိုဒိုးဒူပေါင်းဖက်လောက်ကင်ကျွေးမွေးခဲ့ကြတယ်ဘိုးတော်ဖျားဘယင်ဖြစ်လာတဲ့အခါမှာတော့ဥပ္ပောဥဟာနာဂံတော်အတွင်းဝင်စတဲ့ရာသူတွေရှာလာခဲ့တယ်အမကြီးဥပုံဟာဉာဏ်ပညာကြီးမသလောက်သင်္ခါနုပရိညာလို့ခေါ်တဲ့လျှက်ရပြထိုးထွင်းဉာဏ်ထက်သန်လာပြီးငယ်ကြုံရင်းလင်းဖြစ်ကဘိုးတော်ဖျားကအာဂုတ်ချစ်ခင်အလိုလိုက်ထားတယ်။ဒါကြောင့်ဥပုံဟာဘယင်နဲ့မိဘကိုယင်းဤရဲဝင်စွာပြောဆိုခွင့်ရပြီးပျော်တော်ဆက်ဖြစ်လေအရှင်ဖောင်းလေးရှိပါတယ်။ဘယင်နဲ့မိဘကြီးကလည်းဥပုံဘာပြောပြောခွင့်လွှတ်လေးရှိပါတယ်။ရောင်တလုံးဆုံးပါစီတော့အမကြီးဥပ္ပဦးရဲ့ယာရုဟာအတွင်းဝင်မြသာဖြစ်ပေမဲ့ဘိုးတော်ဖျားမင်းရကြီးရဲ့ငယ်ကြုံရင်းဖြစ်တာကြောင့်မင်းမိဖျားတို့ရဲ့အလွန်လိုက်ချင်းခံနာရသူဖြစ်တယ်။လူရင်းဖြစ်တဲ့အတွက်ဘယ်နဲ့မိဖျားတို့ရဲ့အတွင်းရေးကိစ္စများတိုင်းမရခြင်းဥပ္ပဦးရဲ့ပြောဆိုသမျှကိုလည်းဘယ်နဲ့မိဖျားတို့ကခွင့်လွှတ်ခြင်းကြောင့်ဥပ္ပဦးကိုနန်းရဲသူနန်းရင်းသားတွေရဲ့ပြည်သူပြည်သားတွေကချစ်ခင်လေးစားကြပါတယ်။အချားဝင်မင်းတွေမရှောင်တင်ရတဲ့ကိစ္စတွေကိုဥပ္ပောဦးကရှောင်တင်ဝင်နေ။ဒါကြောင့်အရေးကြောင်းဆိုရင်ဥပ္ပောဦးကိုပဲအားကိုးနေရတာပေါ့။ဟုတ်တယ်။သူ့လိုပညာရှိအမတ်ကြီးရှိနေတာကျုပ်တို့ပြည်သူပြည်သားတွေအတွက်ယတနာတပားပါပဲဗျာ။အဲ့လိုလေးစားချစ်ခင်သူတွေပေါများလာတဲ့အတွက်အမတ်ကြီးဥပ္ပောဦးရဲ့အင်ကိုလာရောက်၍ဂါရောဟာပြုသူတွေလက်ဆောင်ပနာဆက်သောက်သူတွေတနေ့တခြားများပြားလာတော့တယ်။အဲ့ဒီအတွက်အချို့မူမဲ့ဝင်းကြီးတွေဟာမနာလုံးမရှုစိမ့်ဖြစ်နေကြတယ်။ဥပ္ပောကတော်တော်စမ်းမှုနေပါလားဗျ။ဟုတ်ပါဗျာ။ဘယင်မင်းကြီးနဲ့မိများတို့ကပါစားပေးတာတာကိုဗျ။အလကားပါဗျာ။ဒင်းကကျုပ်တို့လောက်ယာတို့မကြည့်ဘဲနဲ့အတွင်းလူဆိုပြီးလူတွင်းချင်းလုံနေတာပါ။ဟုတ်တယ်။မင်းညာကြီးလည်းသူ့ကိုလွှတ်ယုံနေတာကိုဗျ။ဘူးမနေပါနဲ့ဗျာ။မင်းညာကြီးရဲ့ယုံကြည်မှုပျောက်ဆုံးတဲ့နေရာဒင်းဒုက္ခရောက်တဲ့နေပဲမှန်။အဲ့လိုမနာလိုသူတွေထဲမှာဝင်းကြီးမင်းကြီးမဟာကျော်တရားထိတ်ဆုံးကြပါပဲဒီလိုနဲ့မင်းကြီးမဟာကျော်တရားအချောင်းဝင်းကြီးမူမတ်ချုပ်ကိုစီုံကမင်းများကြီးကိုဂုံးတိုက်လီတော့တယ်ရှောင်းတင်ပြရစီဗျာအတွင်းဝင်ငပေါ်ဦးဟာပုံကန်ချနာဖို့လူသူလက်နဲ့စူးစောင်းနေကြောင်းပါဗျာဟုတ်ပါတယ်ဗျာဒင်းရဲ့အိမ်မှာခုတော့လူဝင်လူထွက်များပြီးလူများကလည်းဒင်းကိုယုံကြည်နေပုံမှာနောက်တစ်ချိန်မိတော်ကြီးဖြစ်မလာခင်ခုနေကနှိမ့်သက်တင်ကြောင်းပါဗျာအမတ်ကြီးဥပ္ပဦးရဲ့ကွဲရမှာနေ့စဉ်လိုလိုဂုံချောစကားတွေကိုကြားနေရတဲ့ဘိုးတော်မင်းရကြီးကမယုံကြည်လို့လဲ
保护狗，我拿了路，慢慢自家收下来呗，别麻烦。大妹妹，我别多干些事，等下也去过，给看我嘛呗。第六呢，让你那个别忙，不然没得钱啊。我保护狗，端上是可比没实力的。保护，马狗的话，带到金叶米，牙上也皮筋布，看你那边，口腔的，这样的马狗偏往不露牙的不，大家听两声倒出来。这样他妈渐渐露的不也？哎呀，不露多少山那丫头嘞乖，满喇叭片，对面拉椒麻片，还带越过套路，脑袋里刚睡不？这样他妈渐渐露的出来嘞，见到没有没当皮露包片？我不也晓得结果？家伢的说一没，不然没得几啊，睡眠那着别别，但龙他妈他个，爸妈表娘表呢，三亚上台都混多少嘞？边界木样别端的个对呀嘛，阿们只五百五啊，都是个马大那个特别表面的。俺个这保养呢表示没了个，每年节楼上们家撇端不样的，都个招车师傅带领的路撇端没了，天南岸的都个拍下线路路，天满端的那么地不？俺不面积大，上下嘛撇没，老的你们呢，没到也嘛，阿们只五百五啊，养个两个老农民。被屁股不裂，热天嘛，不提个水干个，胃里胃里吃嘛，难道这都我要改变？被明年子，明年老爹娘家少年来把嘞，剩下个努力的培养起呀，明年老爹爹娘呢，阿妈子五百五对多少嘞？还有不，把给啥呢？少自己要你啥嘞？如果嘞，可动几年吧啦？明年家个，阿些没事到他们路，没家那个，哪敢养里着？一些门面的来把比，把米撇布，想到了松看看，跑到了外边，摸摸稻米个那个，拉少的了吧片。哎，你懂吗？不老片啊！啊，现在都，这都什么款来把没？俺家也没几五百五，啊，天马金股，难道下大米嘞？我拿了多的是个拿汤米，这啥时的俺家几股嘛？啊，天两米六钱。哎，喏，五百五这啥的呀？股，都把我家几家里，表弄木个，没弄。母里嘞，保护爷，俺到他不，家用那洗的喇叭，阿苦么穿的袜布，俺到他皮的卡，能够看完没？阿苦咯，一边没有咯，阿没弄面带马片，空鼓罗没，亲的几人，不罗片哈，民工爸妈不偷着急，地里洗呀，等你咯，阿没只五包八碗，木么就呢，也要我里面个，里头呢撇股皮，底下不偷着急个，来来继续来嘞。哎，你猜嘛？阿妈子五百五啊，不偷着急，是吧？该的他老妈提他嘞，前天今天刚洗牙过，还上街他都凉呢，多里嘞，还不不要多嘞？前天今天不出大话的么子？保护阿罗，俺前天今天过小差比，俺乖妈毛干好干的，表扬没？爹么表扬？喊大妈找我家没？不罗表哈，待到上秋过可比，前天今天不出给嘞？我老表哈，都个五百五没面哦，前段时间个怪病了，带你在请客多些嘛。阿妈子五百五啊，前段时间那讲过没钱，今日收差不，自家上来理了嘞。前段时间个来挂，老差来哒，挨你钱嘛呗。我老表哈，阿怪个呢，有钱出来比，还不前段时间个扒皮的表子嘛，满喇叭片，不能讲，我不敢是空鼓了么路路吧片。道理那不，保护你小高没路，我保护也有几皮子个叫，不到皮哈表面来着嘞。十步得中那没中，不到五万的，等你到你那个队，你有了目的吗？马古罗西面的，有人能跟我期待的卡，还有罗明啦，大帮三年那几个嘞，还有罗明那个，没七年空啊，七年闹那江那个叫，这少来到嘞，大帮三年说的吗？阿三面没有电脑，啥个么？有两笔手提嘛嘞，没得没个，所以我也没修，都不拉个。有了明了，自家个没拿有呗，期待打开是个呀，阿也没打是个的。有了明了也得帮我，肩上起码是个呀嘞，阿七里边是个的。马路没马那个的许多，马路没道路嘛，阿也是个，不都嘛阿个面，有两个个，老几两个得转嘞，啥手提嘛嘞？阿弥陀佛，亚杰的户，你牛着，母里嘞，五宝五丹罗，爹的妈，十宝的把来呀当着，
namai thon su de saka shi ba de bya di chong ha sabu di ba lai ya taw chong a sit man phit ba de bya namai o ma thon ne chong le man ma de tu khe ne tu kha lai chong chai de dabaw saka ha ma ma nai chong ma bya ni ba hon bo ye sabu di ba lai ya taw chong a sit man lo so da be a thaut tha ne pyo nai de le man la ba bya sabu de chong twe ma paw yo cha de tit pin a long do ma nwe pin do ha a go mi khoe ya tit pin ne go nwe bi ta cha de ka လဲရရဲ့နှွယ်ပြီးတက်ကြပါတယ်တခါနီယံရှားမှရှားတဲ့လဝဲရစ်တဲ့နှွယ်ပင်များကိုတွေ့ရတဲ့အခါဘယောကဆရာတို့ဟာထူးခြားတဲ့နှွယ်ပင်ဖြစ်လို့ဖြတ်တော့ယူငင်ထောင်းထုတ်ပြီးဘယောကဆေးဖြစ်ပေါ်ဆက်ဆိုင်ရာယောဂါများကိုကူးတတ်ပါတယ်ဗျာပြောင်းလဲပြောင်းတတ်ပါတယ်ဗျာအေးပေါ်ဥစကားကဟုတ်တော့တော့ပဲမှန်လားပါဗျာဒါကြောင့်ဇဘူဒီပါလက်ရတော်ကျော်ဩဘာနမိတ်ထုံးနဲ့ကျွန်းဖြစ်တဲ့အတိုင်းသူအကြောင်းရတဲ့သူကြုံကြိုက်ပေါ်ပေါက်လာတဲ့နမိတ်ဩဘာစကားများဟာမှန်တယ်လို့ယူဆပါတယ်။ဒါကြောင့်လဲအီရောမင်္ဂလာတင်လျှောက်တဲ့နမိတ်တပေါင်းစကားများကိုဖယ်ရှားပြီးခြေတော်မူစေတဲ့အတွက်ဘိုးလူဆင်းမြင်အလုံးရင်းတို့ဟာပင်ပန်းခြင်းဖြစ်ပါတယ်ဗျာ။ထို့ကဲ့သို့လျှောက်တဲ့ဟာဘိုးတော်ဦးဝိုင်းမှာပြုံးတော်မူလျက်နေတော်မူရလေတယ်။အနောယထာကျွဲဖြူခက်တီထုံဘိုးတော်ဦးဝိုင်းကဇဘူဒီပါလက်ရတော်ကျော်နမိတ်ဩဘာထုံးတဲ့အကြောင်းဥပ္ပောရှောင်းရချက်ကိုနှစ်သက်စွာလက်ခံတော်မူလေအပြင်းလဲပြေဘုသူရလည်းရရှိစေရန်ရည်တံတော်မူပြီးဥပ္ပောကမေးမြန်းတော်မူလေတယ်။ပေါ်ဦးရှောင်းနေတဲ့စကားရွှေနှောင်းဝင်တော်မူပါတယ်။ဒါပေမဲ့ဥမာထောက်ထားကိုထပ်မံတင်ဆောင်ကွယ်မှန်လာပါဗျာ။အရှင်ဖျားရဲ့ဘေးတော်လောင်းဖြစ်တော်အနောရထာမင်းကြီးသည်ယထာစီပြီးနန်းတော်မှာထွက်တော်မူရာယထာဦးကထူးဆန်းတဲ့တန်မြေကြီးတဲကရင်ကွဲမတတ်ဟိအောင်ငိုကြွတဲ့အတန်ကိုကြာရလို့ထင်ရှားသိတာရန်ပုံတော်ကြီးများကိုမေးမြန်းတဲ့အခါဖားဖို့သေးလို့ဖားမငိုတဲ့တန်ပြစ်ချောင်းရှောက်ထားကြပါတယ်။အေးစိုးစားမအောင်ဘေးလောင်းတော့နော်တာမင်းကလည်းပုံနာနေရှောက်ထားတဲ့စကားထင်ရှားသိတာအောင်မြေကိုတူးပြီးကြည်စီပါတယ်။ရှောက်နေတဲ့အချိန်အမှန်မဲတွေ့ရပါတယ်။အေးတဲတော်တဲ့ပညာရှိတွေပါလား။မှန်လားဗျာ။ဖားဤနမေအတိတ်ကိုသိလို့တဲ့အတွက်ပညာရှိတို့ကိုမေးမြန်းတဲ့အခါဒီအတိတ်ဟာအနိဋ္ဌာယုံအနိဋ္ဌာတံဖြစ်တာကြောင့်အရှင်မင်းမြတ်ထွက်တော်မမူတဲ့မှာပြည့်စည်ခြင်းဖြစ်ပါလိမ့်မယ်ဖျားလို့ရှောက်ထားတာကိုဘေးလောင်းတော်အနောနာမင်းမြတ်ကငါကဲ့သို့ကျိန်ဆက်ကြရှင်ကိုဘယ်ဘေးရန်ကနှောက်ရက်နိုင်မလဲလို့ဘုံနဲ့ယုံကိုအားကိုးတော်မူပြီးပညာရှိတို့စကားကိုမနာယူဘဲထွက်ကြတော်မူရမှာကိုးခံရောက်မှာကျွဲပြူခဲလို့နေရဆင်ရကြောင်းထုံအောင်တရကရှိပါရဲ့ဗျာဘိုးတော်ဦးဝန်းဒီဥပုံတင်လျှောက်တဲ့စကားကိုမဝင်မချရှိပါလေတယ်ပေါ်ဦးရဲ့မင်းလျှောက်နေတဲ့စကားအောင်မင်းသက်နမိတ်မင်္ဂလာစကားမလှည့်ပြီးရှောင်းဦးမဘောကွယ်မှန်လားပါဗျာအောင်မင်းရဲ့ဥပမာလျှောက်တဲ့ရံများမှလည်းရှိချောင်းပါဗျာရွှေနှောင်းဆင်တော်မူပါဗျာစစ်တို့ရဲ့တဘောမှာကိုဘက်ကိုလက်နက်အင်အားလွင်ဟာကြီးမားတယ်ရဲ့လို့အာကိုတစ်ခုပြူပြီးမှားတတ်ပါရဲ့ဗျာရင်နေမြင်နေတက်ချေခိုင်လို့ဘိုးဘုံရိတ်ကပြေဆုံးသီးတာပဒါနာဖြစ်ပါတယ်ဟန်တာဝရီစင်ပြူရှင်ရဲ့သားတော်ပညာနွက်ခေါ်ရာဇာတရားအုတ်ကလာဘမြုပ်ကိုတီကုံရွှေစံတော်ချင်းကအလွန်အလွန်အင်အားနဲပါလာတဲ့စစ်သည်ဘိုးဘားတို့နဲ့ဟန်တာဝရီပြည်ကိုလှုပ်ကြရမှာဇရွဲကနုံလူထွက်မင်းကန်စီရဲ့စကားကိုနာယူခဲ့လို့အလွန်အင်အားကြီးမာတဲ့ဟန်တာဝရီရွှေပြည်ကြီးကိုစိုးပိုင်ခဲ့ပါတယ်ဗျာကောင်းလာတယ်ကွဘဝရှင်မင်းရကြီးယူရီးယားကိုခြေသက်သိမ့်ပိုက်လို့တဲ့ဆန္ဒတော်ပြေဝဖို့ရမှာဖျားလောင်းတော်မဟာစနကကောင်းစားဖို့အချိန်ရောက်တဲ့အခါရွှေဖုံးတော်အချင်းကတာမန်အားနဲ့ပဲယူရီးယားကိုအလွယ်ရှားပါလိမ့်မယ်ဗျာဤကဲ့သို့ရှောင်းလျာမှာအာရနှင်းသက်တော်မူပြီးစုတော်များပေးသနာတော်မူလေတယ်တဏမန်ဤအင်္ဂါရများထို့အပြင်တဏမန်တို့လည်းရှိရသောအင်္ဂါရပြပါစုရှောက်ထားပါဦးမည်ဗျာတမန်အင်္ဂါ၈ပါးအသင်ထားရှိရမယ်အီချင်းအင်္ဂါ၈ပါးကိုအင်ဂုံဒရာပါဠိတော်အထကရာနှင့်စုရပါဠိတော်၌လာရှိသည်များကိုရွှေနာတော်ဆင်တော်မူပါဗျာနံပါတ်၁သူပြောကြသောသတင်းစကားကိုအကင်းပါစွာဖြင့်တိကျားလွယ်ခြင်းနံပါတ်၂မိမိနိုင်ငံအတွက်ပြောရန်ရှိသောသတင်းစကားကိုလုံးစေပတ်စေပြန်ဆိုတင်နိုင်ရခြင်းနံပါတ်၃အားထုတ်၍မှတ်သားလေ့လာရခြင်းနံပါတ်၄ဆိုတိုင်းမှန်ကန်ခိုင်မြဲစွာစောင့်နိုင်ရခြင်းနံပါတ်၅အနတ်တိတ်ပဲအရေးချီလူရိတ်လူကယ်
ပါနဲ့စွာတည်ရခြင်းနံပါတ်၆သူတော်ဘာကြားသည့်လွယ်စီအောင်ပြောဆိုရခြင်းနံပါတ်၇အကျိုးရှိအကျိုးမဲ့ဝေဖန်ညီနိုင်တက်သည့်လိမ္မာရခြင်းနံပါတ်၈ငင်းကုန်ခိုက်ရန်စန့်ကျင်မှုများမပြုလို့မပြောဆိုရခြင်းဤသို့လျှင်တိုင်းဒီမှာသောတဏ္ဍမတို့တွင်ရှိရမယ်အရေးချင်းရှိရကိုပြဆိုထားကြမှာဗျာနောက်ထပ်တစ်ပံတိုင်းဒီမှာ၌တိုင်းမီကိုစားမှုခန့်ထားသောတဏ္ဍမတို့၌အသင့်ရှိရမယ်အင်္ဂါ၆ပါးကိုရှောက်ထားတင်ဆက်ပါမိဗျာနံပါတ်၁ပညာဉာဏ်ရှိခြင်းနံပါတ်၂စကားတတ်ရခြင်းနံပါတ်၃ရဲရင်တက်သည့်ရှိရခြင်းနံပါတ်၄တပတ်သူတို့ရဲ့စိတ်ထားကိုသိရခြင်းနံပါတ်၅ယဉ်ကျေးသိမှုရခြင်းနံပါတ်၆သူဆိုတဲ့စကားကိုပြန်လည်ခြေဆိုနိုင်ရခြင်းအရေးပေါ်ဆင်လို့ရသောတဏ္ဍမန်၅ပါးကိုလည်းနားဆင်တော်မူပါဗျာနံပါတ်၁မှားတိုင်းသာဆိုရသူနံပါတ်၂နှစ်နိုင်ငံတင်းမြတ်အောင်ဆိုရသူနံပါတ်၃စကားသွားလောက်ကိုထောက်၍မယုံမလွန်ဆိုရသူနံပါတ်၄လိုအပ်သောအချက်တောင်းလာသူနံပါတ်၅မှားတိုင်းဆို၍စေဖက်ရာမှသွားတော်သူဤသို့ပင်ကျန်းကန်ဆောင်းဆောင်းတို့မှလာရှိသည်တို့ကိုဥပိုးကရှောက်တယ်လေဘိုးတော်ဦးဝိုင်းမှလွန်စွာပင်နှစ်ထောင်အားရရှိတော်လေကြည်စတော်မူလေသေး၍ပေါ်ဦးပြောသည်မြနောက်တော်လိုကောင်းအောင်ပြဘိုးသူနာပြည့်စုံပါပြီလေပေါ်ဦးစုဆောင်းထားတဲ့ဘိုးသူနာတွေတထိုင်နေသောနားထောင်ရရင်ငါကိုယ်တော်မြတ်ဒူလာဆွဲတော်မူမှဆိုးရတယ်ဤကဲ့သို့ရဲသွန်းသွေးပြီးဥပ္ပဝါအဖို့တန်ယတနာများဖြင့်ချင်းမင်းတော်မူကားအတွင်းဆောင်သို့ကြွားသွားတော်မူလေသည်။ဥညုသွေးမိပါတော်လား။တဏိသောညီလာကံတွင်ဘဝရှင်မင်းကြီးကဟဲ့ဘုံငါသည်ယမန်နေသနကတောင်ဥယင်သို့ထွက်တော်မူစဉ်မြို့ရင်းမြို့ပြင်အရက်ထက်ဝင်းကျင်တွင်အလုံးတီးဆိုကြတဲ့တပေါင်းစကားကိုငါကြားခဲ့ရတယ်။ထိုတပေါင်းစကားကတော့မတ်ဘွေချံသူခွေတဲ့ထင်းတပြေတာဒီကင်းကိုဘသူချေပါမယ်မင်းစနေသာနန်းရှိတောင်ကမောင်အောင်မြတ်ကြံပါတည်းရဲ့မယုံလင်ဥညုသွေးမေးပါတော့လားအဲ့ဒီတပေါင်းနမိတ်ကိုမောင်မင်းအသိကောက်ပြီးရှောက်တရမီဤကဲ့သို့မင်းရှိလေလင်ဥပိုလ်ကဤတပေါင်းစကားသည်ဖျားကျုံဝဲငပေါ်ဦးရှောက်တရမီစကားမဟုတ်ပါဤတပေါင်းသွေးပင်မယုံလင်ဥညုသွေးမေးပါတော့လားဟုတိုင်းရိုက်ပါရှိနေသည့်အတွက်ဥညုသွေးကိုမမေးဘဲပေါ်ဦးကိုမင်းနေတော့ကြောင်ဖြေဆိုရန်အခွင့်ရမဟုတ်ပါကြောင်းဖျားရှိကိုတန်တော်ဦးတင်ပါရဗျာဘုံမင်းလျှောက်တဲ့စကားရွှေနာတော်ဝင်တော်လဲဦးညိုသွေးဆိုတာတယောက်မှမရှိပေါ်ဦးများသိရင်ညွန့်အောင်ွယ်မှန်လှပါဗျာဦးညိုသွေးဆိုဒီမှာတခြားမဟုတ်ပါအရှင်ပန်းသွင်းခါစားလျက်ရှိသောအယူတော်မင်္ဂလာဟာဦးညိုသွေးဖြစ်ကြောင်းပါဗျာဟဲ့အယူတော်မင်္ဂလာကဦးညိုသွေးဘာကြောင့်ဖြစ်တော်ကွယ်မှန်လှပါဗျာအယူတော်မင်္ဂလာမကြီးသည်ဒီဘရင်မျိုးစင်စုကိုကနဲ့ပါဝင်ကြာခက်ရွာတွင်ဖွားမြေအမိမမင်းလာအဖဥွှေညိုတို့ရဲ့ရင်သွေးဖြစ်ပါတယ်။ဦးညိုသွေးရင်သွေးဖြစ်သောအယူတော်မင်္ဂလာကိုမေးရမည်ဟုဆိုပါကြောင်းပါဗျာ။ရှောက်ထားချက်ကိုနှစ်တလာတပြင်းဦးညိုရဲ့ရင်သွေးယူတော်မင်္ဂလာကိုခေါ်ယူပြီးတပေါင်းစကားကိုမေးမြန်းတော်မူလေတယ်။ခွေမီဥပမာပုံမြင်တနေ့တွင်ဘောတော်ဦးဝိုင်းသည်ညီလာခံ၌ပေါ်ဦးကိုမိန်တော်မူပါတယ်။မင်းကြီးမိုးဒါစမကြီးဟာပညာကုန်းနဲ့လွန်စွာမန်ဆယ်ပြတယ်လို့ထင်တော်မူတယ်ဟုမိန်ကြရာအမတ်ကြီးဥပိုလ်ကမှန်လှပါဗျာမိုးဒါစမကြီးမှာပညာသိဟုသောအမီးပေါ့ချင်းဒီခွေးမှာပေါက်တဲ့အမီးနဲ့တူပါတယ်ဗျာအခြားသူများမှာပေါက်တဲ့ပညာသိဟုသောအမီးမှာစင်မြင်းချင်းလေးတို့မှာပေါက်တဲ့အမီးနဲ့တူပါတယ်သူပုံသူနည်းကိုရှောက်ထားပါဦးမီဗျာစင်မြင်းချင်းလေးတို့မှာပေါက်တဲ့အမီးကတော့မှတ်ချင်ရင်တို့ကိုလည်းချောက်လို့ရတယ်မိမိအင်္ဂါကိုလည်းဖုံးလန်းလို့ရပါတယ်ဗျာခွေးမှာပေါက်တဲ့အမီးကတော့မှတ်ချင်ရင်တို့ကိုလည်းချောက်လို့လည်းမရဘူးမိမိအင်္ဂါကိုလည်းဖုံးလန်းလို့မရရှိပါတယ်ဗျာမိုးဒါစအမတ်ကြီးဟာပညာနဲ့လုံလောက်သူမှန်ပါလျက်မိမိအချက်ကိုလည်းမဖုံးလန်းဒူတထူတို့လာတဲ့အရေးကိုလည်းကာဝယ်တန်းစီနာခြင်းမပြုနိုင်နဲ့အပြင်ခွေးမိလို့ပဲပညာသိဟုသောမမနာအမီးကိုတထောင်ထောင်နဲ့နေခြင်းသာပညာရှိတို့လည်းမှရှက်ဖွယ်ရာဖြစ်ပါကြောင်းရှ िख ိုးတန်တော်ဦးတင်ပါတယ်ဗျာဤသို့လျှောက်ထားနေလင်ဘိုးတော်ဦးဝင်းနဲ့တကညီလာကမူးမပေါင်းတို့အာပါတရာရေမောကြာလေတယ်ဘုသူရကြွားသောဥပုံဘိုးတော်မင်းတရားကြီးသည်အမကြီးဥပုံပေါ်တွင်ယုံစားချစ်ခင်တော်မူသည့်လျောင်းရာထုဌာနန္တရအသီးသည်စုတော်လက်တော်အဖို့မုံချင်းမင်းတော်မူသည့်ပြင်
Meno bien, siempre va muadeu surisgaja, bien mano shaga, tenido posongeri, tayo, a miedo pirile, a paroma bien, pime yaru dai, piro muye, a paroma taro, mulire, ubo ua, pure satada, mobe, boduna sedo yajangu, tiro mudi, alioma, tenido cadue, ubo ua cozo muye, ubo ye pina budrago, susando, muluye, mimiendo, mudima, hepo, Meno chene diarigo, me lila tarmia, mago, piovia samau, man lava pia, shishito, melon bilono, bolono pizaguno, me ponue chimejia, diamiama, menjilia, seva, shiva repia, yenoma, number de, ludana, pije, dana, number ne, tila, kaimeje, tila, number do, began chimetadugo, began sojaje, number le, Koyon no ba, Nunya temuya gentiudo, Muduka, dea. Number nga, Shepandila sonea gentiudo, Upotra, dea. Number cha, Amyago todaya gentiudo, Akota, dea. Number con, Yan Shinu Pidrune, Masan tia gentiudo, Awiota, dea. Number she, Pidulurogo, Akondo, Mumupi, Manyan se gentiudo, Awi Hindana, dea. Number go, ที่ขยายจริงดีอยู่ตัวแค่นี้เดียวนับแต่เสียพี่ออกมามันก็จะเจียจริงอีเดียเสียบ้าพี่บาร์เปียเสียบุรุษล่ะเบื่อล่ะมั้ยจริงจริงเดียวมั้ยฮะง่ายเลือดตัวได้ไล่หน้าจริงตรงยันได้ด้วยทุกชาติไม่จริงเดียวเสียบ้าพี่เปียร์มาไหมมันลาบ้าเปียอีไม่จริงเดียวเสียบ้าเนี่ยจริงจริงเราไม่เลยยันสิ่งลูกปีตัวบ้านูจริงอยู่เลยซะบีแต่ไม่มาเอเจนต์ตาเรียเลยสีจังมาเปีย เดี๋ยวเบงอ๋อปู่เย่มาลาบ้าเปียเมื่อกี้ตัดดีมาต้องเปียสีจังมาเปียเมื่อตัวตัดดีโตมามานับไปเดี๋ยวปีนี้สิโตเนี่ยสาสาตายเมนีโนมูนับไปเนี่ยเอกาลันเนี่ยเสด็จสามีมูนับไปตัวเซิงเจ้ามือเอพี่เป้สมามูอีโตมาพี่จังมาเปียก็มีลาบีเร่ปู่เย่นอกจากเมื่อตัวมีดีเป็นมาเมื่อตัวเนี่ยเจนเจน เดี๋ยวลีบ้ากูเจนเจนอาตัวอับปางเปียปู่เมียนเปียวละเปียมาสุดยานลีบ้าเวมาอุลามาลาบ้าเปียเปียมาสุดยานลีบ้าอุยเลก้าเปียมาเมียนเจนเจนยานลีบ้าอุยเลก้าข้อสู้จ้าบาร์เปียทุดยานลีบ้ามาเมียตาคิวนามูรีตาอุเบกาลีบ้าบ้าเปียนับไปเดี๋ยวเมียตาสุรากาแต่งดูปีนารูกูมิมิโกเนียเมียเจเจนับไปเดี๋ยวยูนาสุรากา เซียนดามยาตนาคิวนาท่าเจนับไปตัวมูรีตาสุรากาเช่นนาดูมีตัวไว้เมื่อเจนับไปลีอุเบกาสุรากาเซียนชนะทูนพิจารณาใส่ใจกูท่าสิเจนต้องการกินวีนี่นายเดียพิจารณาเปียก่อนลาบาร์เรมองเมย์ปูดูนาทุเรกูน่าสิยาสบิชาวดิสามาโอมองเมย์มาลาบาร์เปียพลังงานเดือดลูทีเดือด อันนั้นสุยาลูสุสกาชิบาร์เปียแต่ดูปีนารีตัวนับไปเด็กโกลันตามาทรอจายพูนพิโอซีตัวกายาปลาปีโซยนับไปเนี่ยปูตุนาเกษาวิสาเตยแบมเบียปีสงสวาชิมูซาเรยานาปลาพูนพิโอยนับไปตัวบอกาปลาสุเรปีเรนทอโกโตดาปอมยาบีปีซีโอซาเยรนาอัตรีพูนพิโอมูนับไปเลยปีดูปีนาปองยิ่งเจมูพูนพิโอย กูจะเนี่ยก้ามมีมีมูซาเร่สายดาบลาพูนพิโอย์นับบังอ่ะไม่ได้บลาสุเร่มาไม่นั่งกันมีปอมยามูเอริบลางานั่งกูปีดูลูรูตัวสองเหยื่อเปียบาร์เปียก้องลิสวาก้องลิสวาสับเอาปูเย่เมื่อก้องมีมีมีเนี่ยดูมูมาปานุมานายก้าก้องชอบากุเล่เจนเทียบาร์เปียนายก้าก้องชอบากาโร่นับไปเตะตีแข่งเจนแข่งนี่เดียนับไปเนี่ย โน้ตจ้าท้าจ้าสั่งซ่าใหญ่ๆตรีทัชเจ็บป้าเจนับไปตัวเงยตาดูเธอซาเธอมีอาจว่าตาลงตาลงน่ะสิเจนับไปเลยเดี๋ยวไปโลกันตอนนั้นเดินดูคุยเสียชิมยาทับไปยังเจนับไปงาตุรบ้าโกนิมช้าตั้งน่ะเจน่าเจนับไปช้าลงโซนอมุดอกูด้วยตัวมีอเมซินจิเนี่ยปีส่วนยังเจส่งใจเจอีโตโตนักการ์กงชอบานี่ พี่ส่งยาบาร์เปียโทรมาตบ้าเชื่อส่งชีวิตลูกยามีไม่เนื้อตัวตัวมูจิเมจิไหนก็มีดีไหนก็ปกุรุเย่ตีนยังหาวันนี่เลย
ပြည့်စုံရမှသိတယ်ဗျာ။ထိုးရတဲ့ကနံပါတ်၁အကျိုးစီးပွားရှိမှုအကျိုးစီးပွားမဲမှုကိုဝေဖန်ပိုင်းခြားတည်ထားရခြင်းလဲတပါ။နံပါတ်၂တရားတော်နဲ့ညီမညီကိုတည်ထားရခြင်းလဲတပါ။နံပါတ်၃ရှေ့တွင်ဖြစ်ပေါ်လာနိုင်တဲ့အလားအလာအတိုင်းရှေ့ကိုကြိုတင်တည်ထားနိုင်ခြင်းလဲတပါ။နံပါတ်၄အချိန်ကာလတင်းမတင်းကိုချိန်ချိန်နိုင်ခြင်းလဲတပါ။နံပါတ်၅ပိဋကပြည်လူသူရဲ့လိုလားသောစိတ်ဓာတ်ကိုသတိထားခြင်းလဲတပါ။အင်္ဂါမသည်တိုင်းသူပြည်သားတို့ရဲ့အကြီးကဲရှေ့ဆောင်ရွှေ့ပြုကြမယ်။မင်းနဲ့တကွာမူးချင်းမရတင်နာပိစသောနိုင်ကပုဂ္ဂိုလ်တို့ရဲ့အသိဉာဏ်၅ပါးဖြစ်ကြောင်းပါဗျာ။ကောင်းလာပြီတဲ့မောင်မေဘုဒ္ဓရာရီဆက်လက်လျှောက်တင်ပါဦးဘုရဲ့။မှန်လာပါဗျာ။မြည်သည့်တိုင်းမြင်မဆိုတိုင်းပြည်အင်္ဂါ9ပါးဟုကျမ်းလာရှိပါတယ်ဗျာ။ယင်းတိုင်းပြည်အင်္ဂါ9ပါးဟုဒီမှာသုဒ္ဓရတရာနီတိကျမ်းနဲ့ဒီကကျမ်းတို့၌ဤသို့ရှိလာကြောင်းပါဗျာ။နံပါတ်၁ပြည့်ရှင်မင်းသမရာမင်းရှိစေရမည်။နံပါတ်၂ဝင်ကြီးတန်ကြီးမင်းတိုင်မင်းအမတ်များ။နံပါတ်၃မာမိတ်မင်းများ။နံပါတ်၄စာနာရိတ်ခါရှင်ငွေဘန္နာများ။နံပါတ်၅ကျုံမြောင်းခန္ဓာနေဆက်တိုင်းတောတောင်စတဲ့တဖက်ရန်သူတို့ရဲ့စစ်ကိုတောလန်နိုင်မိပြည်စမှုများ။နံပါတ်၆ကျေပြန့်သောနိုင်ငံတော်။နံပါတ်၇စစ်တီပေါ်ပါစင်အားစုံကြီးသက်ရည်တန်။ဤတို့ဒီကတိုင်းပြည်အင်္ဂါ9ပါးဖြစ်ပါれဗျာထို့မှတစ်ပါးတိုင်းပြည်နိုင်ငံတွင်တိုင်းပြည်ယတနာ9ပါးရှိရပါれဗျာရင်းတို့မှာနံပါတ်1ပြည်ရဲ့ဥကင်းတိုင်းရဲ့ပြည်မှုကိုဆောင်ရွက်စီမံပေးနိုင်တဲ့မူကြီးမကြီးများနံပါတ်2ပြည်ဤတကွန်တိလသမารိပညာနှင့်ပြည့်စုံသောရဟန်းတော်များနံပါတ်3ပြည်ရဲ့မျက်စိစေးစရာစက်မှုလက်မှုရန်ရာဆရာများနံပါတ်4ပြည်ဤနာတစ္ဆာရှိသောတရှိုးစုံတော်များနံပါတ်5ပြည်ဤမျက်နာလှပသောတမီးကညာများနံပါတ်6ပြည်ဤအစွဲသူရတ္တိရှိတဲ့ဘိုးချုပ်ဘုံမူတံမူများနံပါတ်9ပြည်ဤဝံပိုင်းစာနရိတ်ခါပေးဆောင်စွာသောတိုးလောင်ထားသောစပတ်ကြီးအစာရှိသည်များနံပါတ်10ပြည်ဤခြေရင်မျိုးစုံနံပါတ်9ပြည်ဤလံခရယမြကြောင့်အမြောက်တနက်စသောလက်နက်များစနီတို့မှာတိုင်းပြည်ရဲ့ယတနာ၉ပါးဟုခေါ်ပါရဗျာ။